ထောင်ဒီဝတ်တည်ဆုံးပြည့်နာမကျွတ်လို့ခင်းနေအဲ့ချိန်ကမှပစီတရက်ဖြစ်ချောက်တန်နေတယ်လို့ဂျွားလူတော်တော်များများပြောနေကြတာပဲတွေ့လေရဲ့ဒီခက်ကြီးရဲ့မှာတစ်စိတရေဆိုတာရှိမှမရှိရောတာပြီးတော့ဒွေးလေးမုံပြောတာလဲသိပြီးတော့တဘာဝမကြောက်ကိုတေဝကတကယ်သာသွေးဆုပ်ဖုတ်ကောင်းဆိုတော့တမျိုးဘလို့လုပ်ပြီးစကားလာပြောနိုင်မှာလဲအားလည်းဖြစ်ဖြစ်ပေါ်ဆရာမလေးရေမောင်ဒီဝကတော့တည်ဆုံးသွားတော့အမှန်ပဲအဲ့တော့ဘာလည်းဖြစ်ဆရာမလေးပြည်တော်ထားစေချင်တယ်နော်ဟုတ်ကဲ့ပါဒွေးလေးကတမျိုးစေတနာနဲ့တတိပေးရဆိုတော့အမိတတိထားပါမယ်ဆရာမလေးတို့လည်းမုံဖျားရှိကိုလာအောင်မနော်